Hello, ဘာလုံးမင်္ဂလာပါဖိုးဖိုးမချန်ကနေကြိုဆိုပါတယ်ဆိုတော့ English FA ကတော့နီးပြဖြစ်တဲ့ Gareth Southgate ကို England Manager ဖြစ်ကျွန်တော်တို့လာမယ့် Spain နဲ့ Campbell ဘိုလူပဲဘလူရလက်ပဲထွက်ပေါ်လာပါစေဆက်ပြီးတော့နေစီခြင်းနေဆိုပြီးတော့ဒီ Telegraph ကနေပြီးတော့ report လောက်လာတယ်ဆိုတော့ Gareth Southgate ရဲ့ကျွန်တော်တို့ဒီစာချုပ်တက်တန်းကလာမယ့် December မှာကုန်မယ်ပေါ့နော်ဒီပြိုင်ပွဲကြီးမတိုင်ခင်တုန်းကလည်းနီးပြဖြစ်တဲ့ Gareth Southgate ကပြောထားတာရှိတယ်သူအနေနဲ့အင်္ဂလန်မန်နေဂျာဖြစ်တာဝန်ထမ်းဆောင်လာတာဒါနဲ့ဆို၈နှစ်ရှိပြီပေါ့နော်ဒါပေမဲ့လို့ပေါ့နော်ဒီကယ်လို့ဒီပြိုင်ပွဲမှာသာဘာဖလားမှန်သူမရနိုင်ခဲ့ဘူးဆိုလို့ရှိရင်ဒီအင်္ဂလန်မန်နေဂျာဖြစ်ကနေပြီးတော့သူအနားယူသွားမယ်ပေါ့ဗျာဒါအပြင်ဒီဘယ်လိုပြောမလဲသူကိုယ်တိုင်ကလည်းဒီမှာ၈နှစ်လောက်ရှိပြီတခြားဘယ်နည်းပြမှနိုင်ငံလက်ရွေးစင်နည်းပြဖြစ်အနှစ်အကြာကြီးမနေကြဘူးပေါ့ဆိုတော့အခါကျတော့သူကိုယ်တိုင်လည်းပဲဒါဟာနောက်ဆုံးတစ်ကြိမ်ဖြစ်ဖို့များတယ်တကယ်လို့ဖလားရအောင်ဆွမ်းဆောင်နိုင်ခဲ့တယ်ဆိုလို့ရှင်တော့ဆက်ပြီးတော့နေသွားမယ့်အနေအထားမျိုးပါဒါပေမဲ့လို့ကျွန်တော်တို့အားလုံးသိတယ်လို့ပဲဒါ English FA ကကျတော့ဒီနီးပြဖြစ်တဲ့ Gareth Southgate နဲ့ Spain နဲ့ပွဲဘယ်လိုရလက်ပဲထွက်ထွက်အတင်းမှာဆက်ပြီးတော့နေစီခြင်းနဲ့အင်္ဂလန်မှာဆက်ပြီးတော့နီးပြဖြစ်စီခြင်းနဲ့ပေါ့ဆိုတော့ဒီ FA ရဲ့ကျွန်တော်စင်တာကအင်္ဂလန်ပြည်သက်အများစုနဲ့ကိုဆန့်ကျင်ပဲကျွန်တော်ဖြစ်နေတယ်ဒီထဲမှာအင်္ဂလန်ပြည်သက်တွေဆိုလို့ရှင်လည်းပဲနီးပြအဖြစ် Gareth Southgate ကိုပြောင်းလဲလှုပ်ဆွေခြင်းညတာကြီးပဲရတကယ်လို့ထားပါတော့ကျွန်တော်သာ final မှာ Spain ကိုနိုင်ပြီးတော့ဖလားရခဲ့မယ်ဆိုရင်တော့မှနီးပြဖြစ်သူ Gareth Southgate ကိုအပြောင်းလဲကလှုပ်ဆွေခြင်းနေကြတော့မယ်ဒါအပြင်လက်ရှိအင်္ဂလန်မီဒီယာတွေမှာဆိုလို့ရှင်လည်းပဲ Gareth Southgate ကဒီ final ကိုတတ်အောင်လှုပ်ပေးထားတာတောင်မှဒီနီးပြဟာ average နီးပြပဲပေါ့နော်ကျွန်တော်တာမန်ထက်မပိုဘူးဘလို့ပဲဖြစ်ဖြစ်ကျွန်တော်ဖလားရလဲပဲDDDDD Euro ပြိုင်ပွဲကြီးမှာဖလားရလဲပဲနီးပြကိုအပြောင်းလဲလုပ်သိမိဆိုတော့ကျွန်တော်တို့ဘယ်တော့ဒီဆန့်ကျင်ဘက်စကားတွေအများကြီးပေါ်လာတယ်ဆိုတော့ Gareth Southgate ကဘယ်လိုပြောရမလဲသူ့ရဲ့မန်နေဂျာအင်္ဂလန်မန်နေဂျာနီးပြ career ကိုကျွန်တော်ကြည့်ရင်သူဟာတခြားဘယ်နီးပြမှရှေ့မှာမလုပ်ပြခဲ့ဘူးတဲ့အရာတွေကိုလုပ်ပြထားတာဟုတ်တယ်မလားเนาะကျွန်တော်သူစပြီးတော့ရောက်ကြတဲ့ကเนาะကျွန်တော် semi final တို့เนาะကျွန်တော်က quarter final တို့ final တို့တွေမှာပဲတောက်လျှောက်ဆိုသလိုသူရောက်အောင်ဆွမ်းဆောင်ထားတာပြီးခဲ့တဲ့နှစ်ကကမ္ဘာဖလားလဲပဲသူတို့ဒီပြင်တစ်ကိုပြုတ်ခဲ့တယ်ဒါတော့မှဒါ heavy game penalty မဝင်လို့ဟုတ်တယ်မလားအီတလီကိုလည်းပဲသူတို့ဒီ Euro ပြိုင်ပွဲမှာ penalty အဆုံးဖြတ်နဲ့သူတို့ဖလားလက်လွတ်ခဲ့ရတယ်အခုလည်းပဲဟော Spain နဲ့ဘိုလူပွဲကိုကျွန်တော်ရောက်နေပြီဒါရီဟာဘလို့မှလွယ်လွယ်ကူကူလှုပ်လာတဲ့အရာတွေမဟုတ်ဘူးပေါ့အာဒီလူစင်းကြီးနဲ့ဒီလောက်တော့လှုပ်သိမ်းပါလေလေးဆိုပြီးတော့ပြောအောင်လေတခြားသိနေတယ်ပဲသူ့လူစင်းကောင်းတဲ့သူကျွန်တော်ရှိနေတာဒီလောက်ထိကျွန်တော်အချိန်ကြီးမကောင်းခဲ့ဘူးမိမမေဟိုဘာလဲအရန်ချောင်းနဲ့လမ်းကြောင်းကနေတက်လာလို့ပါကွာပဲပြောပြောဘာပဲပြောပြောဖိုင်နယ်ကိုရောက်အောင်လှုပ်ထားနေတယ်ဆိုတာမျိုးကမလွယ်ပါဘူးဆိုတော့ကြောက်လက်ရှိမှာပါနော် Gareth Southgate ကတော့ဒီပြိုင်ပွဲကြီးဖလားမရရင်သူနီးပြဖြစ်ကနေအင်္ဂလန်မန်နေဂျာဖြစ်ကနေသူထွက်မယ်ဒါပေမဲ့လို့ပါနော် English FA English ဘောလုံးအဖွဲ့ချုပ်ကတော့ဖိုင်နယ်မှာဘလူရလက်ပဲထွက်လာပါစေ Southgate ကိုဆက်ပြီးတော့ရှိစီခြင်းနဲ့ပေါ့ဗျာဆိုတော့ညီကတို့နေရောဘလူမညာလေ Gareth Southgate ကိုဆက်ပြီးတော့ထားသင့်တယ်လို့ထင်ကြလားတော်တော်များများကတော့ထားခြင်းမှာမဟုတ်ပါဘူးเนาะတစ်ခုတစ်ပြင်းကတော့ဘယ်လိုပြောမလဲအင်္ဂလန်ကိုတိတက်ပိုကောင်းနေကစားဟန်နေနဲ့ကစားတာမြင်ကျင်ကြလို့ပဲရလက်ရတော့ကောင်းနေတာပဲတိတယ်မလားကစားဟန်ကဘာမှအဆင်မပြေဘူးဆိုပြီးတော့ကျွန်တော်တို့ကွန်ပလိန့်တက်နေကြတာလေးတွေကျွန်တော်ရှိတယ်တကယ်တမ်းအင်္ဂလန်ရဲ့ကျွန်တော်တို့ဗောနောကစားဟန်ကိုကျွန်တော်တို့ကြည့်တော့လေတကယ်ပြင်းစရာကြီးဘာမှအခြေအနေကောင်းမနေဘူးပြီးခဲ့တဲ့ semi final မှာ Netherlands ကိုနိုင်သွားတဲ့ပွဲစဉ်ဆိုလို့ရှိရင်ဒါသူတို့ရှိမှကစားခဲ့တဲ့ပြိုင်ပွဲတစ်လျှောက်လုံးတည်းသူတို့ပိုကောင်းခဲ့တာအဲ့ဒါကိုပဲလုံနောက်တဲ့ကစားဟန်လုံနောက်တဲ့ကောင်းမွန်ခြင်းရှိတဲ့ကစားဟန်ပြသထားနိုင်ခြင်းရှိမနေသေးဘူးဒီလူစင်းနဲ့ဒီထက်ပိုပြီးတော့ကောင်းတင်တယ်ဒီထက်ပိုပြီးတော့ကောင်းတဲ့ကစားဟန်ကိုလုတ်ပြတင်တယ်ဒီလူစင်းတွေကတကယ်ကောင်းကိုကောင်းနေတင်တယ်ဒါမျိုးပေါ့နော်ဒါကြောင့်မုခံယူတာဒါကြောင့်အင်္ဂလန်ပြည်သက်တော်များများကတော့မတူညီတဲ့နီးပြားရဲ့ပေါ့နော်ဒီနီးစနစ်နဲ့ချင်းကပ်ပုံတွေကိုမြင်တင်နေပြီမြင်ကျင်နေပြီပေါ့ဗျာဆိုတော့ Gareth Southgate ကိုဘလူပဲ final မှာ results ထွက်လာတို့ဒါပြောင်းလဲတင်ပြီဆိုပြီးတော့ပြောထားကြတယ်တကယ်လို့ဘယ်လိုပြောမလဲဒီတို့ဒါရလက်ပိုင်းကိုကျွန်တော်ကြည့်ရင်တော့ Gareth Southgate ကအင်္ဂလန်ရဲ့နောက်ပိုင်းနီးပြတွေတဲ့မှာအကောင်းဆုံးနီးပြလို့ကျွန်တော်ပြောရမှာပဲအင်္ဂလန်ဆိုတာအရင်တုန်းကဘလောက်ပဲကောင်းတဲ့လူစင်းနေနေပဲဖြစ်ဖြစ်ဖလားကဘာဖလားရပြီတဲ့60ခုနှစ်နောက်ပိုင်းလာဘာမှမဟုတ်တော့တာဘာမှမဟုတ်တာအင်္ဂလန်ဆိုတာကအခုလည်းပဲကျွန်တော်ဘယ်လိုပြောမလဲဒီဖလားရတဲ့အပိုင်းနဲ့ကျွန်တော်ကြည့်ဘာမှမဟုတ်တာအင်္ဂလန်ကဒါပေမဲ့လည်းလို့ပေါ့နော်ဟိုခြေသွမ်းနေလည်းမကောင်းဘူးကစားမကောင်းနေလည်းအများကြီးရှိနေတယ်ဆိုတာတော့မှရက်လက်ပိုင်းရကျွန်တော်ကြည့်ရင် Gareth Southgate လုတ်ပြထားတာတွေကရှေ့နီးပြတွေတဲ့အများကြီးပိုတယ်ဘလောက်ပဲကစားပုံကမကောင်းဘူးတို့သိတယ်မလားဘာပဲပြောပြောတည်ကြတာတော့ကဗျာဒီလူစင်းနေကတော့သိတယ်မလားဒီတက်ပူကောင်းနေကစားဟန်ကိုမြင်ရတင်တာပေါ့ဒီတက်ပူပြီးတော့ပြိုင်ဘက်ကိုအပြတ်သက်ထိန်းကစားတဲ့ကစားဟန်ကိုမြင်ရတင်တာပေါ့ဒါပေမဲ့လည်းလို့လက်ရှိဒီနေ့မှာ Gareth Southgate ကလွယ်ပြီးတော့
တခြားနည်းပြတရားကိုကျွန်တော်တို့ခန့်မယ်ဆိုလို့ရှိရင်ဒီတက်ပို့ပြီးတော့ကောင်းဆွမ်းဆောင်နိုင်ပါမလားဘယ်သူမှရာနှုန်းပြတရားပေါက်ပြောလို့ရတာမရှိဘူးဘာလို့လဲဆိုတော့အင်္ဂလိပ်လူမျိုးတွေကကျွန်တော်တို့ဒီတဲ့အင်္ဂလန်မန်နေဂျာအဖြစ်ဆိုလို့ရှိရင်အင်္ဂလိပ်လူမျိုးကိုပဲသူတို့ကမြင်စေချင်ကြတာဒီတယ်မလက်ရှိအင်္ဂလိပ်လူမျိုးနည်းပြတွေထဲမှာဂါရယ်ဆောက်ဂိတ်ကိုကျွန်တော်ထုတ်ပြီးတော့တခြားနည်းပြတရားကိုခန့်ရင်တောင်မှဂါရယ်ဆောက်ဂိတ်လောက်ထိရလက်ပိုင်းကောင်းဆွမ်းဆောင်နိုင်ပါမလားကျွန်တော်မထင်ဘူးတော့ကစားဟန်ကြီးကောင်းပြီးတော့ဒီတမရလက်အရာကျတော့ကောင်းမလာဘူးဆိုလို့ရှိနေပဲအဲ့ဒီနီးပြနဲ့ပတ်သက်ပြီးတော့အာဂါရယ်ဆောက်ဂိတ်လောက်တောင်ဆွမ်းဆောင်နိုင်ခြင်းမရှိဘူးဆောက်ဂိတ်ဆိုဘယ်ဒီဘယ်ဒီရောက်ခဲ့တယ်ကျတော့လာကြအောင်ပါဒါကျတော့လောလောဆယ်မှာတော့ဂါရယ်ဆောက်ဂိတ်တဲ့ပူကောင်းအောင်လုပ်ပြနိုင်မယ်အင်္ဂလိပ်လူမျိုးနီးပြဒါအရှားပါတယ်အာအဒီဟိုဗီတို့ရှိတာပဲဘာညာပြောနေပြီးမယ်လို့ international level မှာတော့မထင်ဘူးဗျာသို့တော်လည်းပဲဂါရယ်ဆောက်ဂိတ်ဆိုလို့ရှိရင်အရင်ကဘာနီးပြအရေးချင်းမှရှိတာမဟုတ်ဘာနီးပြအတွေ့အကြုံမှရှိတာမဟုတ်ဘူးအဲ့ဒီကနေစင်းဒါအင်္ဂလန်အသင်းကိုကျတော့ဒလောက်လောက်ဆွမ်းလုတ်ပြပေးထားတယ်ဆိုတော့ဘာဖြစ်လို့ပေါ့နော်ကျွန်တော်အက်တီဟောက်ဟီတို့ဘာလို့မလုတ်ပြနိုင်ရမှာလဲဆိုတော့ယူဆချက်တွေလည်းကျွန်တော်ရှိတာပေါ့ဗျာဆိုတော့စောင့်တော့ကျွန်တော်ကြည့်ရမှာပါလက်ရှိမှာတော့ Telegraph ရဲ့ report အရာ English ကျွန်တော်ဒါဘောလုံးဖွဲ့ချုပ်ဒီဒီဇင်ဘာမှာစာချုပ်တရံကုန်မဲ့ကျွန်တော်ဒါ Gareth Southgate ကိုပေါ့နော်လက်ရှိဘလူဘဲစပိန်နဲ့ပွဲစဉ်မှာဖလားပဲရခဲ့သည်ဖြစ်စေဖလားမရဘဲနဲ့ပဲဒုတိယနေရာနဲ့ပဲကျင်းနေခဲ့ရသည်ဖြစ်စေတက်တန်းဆက်ပြီးတော့တိုးစီခြင်းနဲ့ဆိုတဲ့သဘောပဲဆိုတော့ကဘာဖလားမှာလည်း Gareth Southgate ကိုမြင်ကောင်းမြင်ရနိုင်တဲ့အနေထားမျိုးပေါ့ဗျာ။တေချာပေါက်ကတော့ဖလားရတယ်ဆိုရင်တော့ Gareth Southgate ကိုယ်တိုင်ကလည်းဆက်ပြီးတော့နေပါလိမ့်မယ်။အင်္ဂလိပ်ဘောလုံးဖွဲ့ချုပ်ကလည်းဆက်ပြီးတော့နေလိမ့်မယ်။ပရိသတ်တော်တော်များများလည်းခြေသွင်းမကောင်းပေမဲ့သူနေတာကိုဆက်ပြီးသူဆက်ပြီးတော့နေတာကိုလက်ခံနိုင်ကြလိမ့်မယ်လို့ထင်တယ်။တကယ်လို့ဖလားမရခဲ့ဘူးဆိုလို့ရှိရင်တော့ Gareth Southgate ကိုယ်တိုင်လည်းဆက်ပြီးတော့နေကြမှာနေမှာပါ။သူကိုယ်တိုင်ကဒီပြိုင်ပွဲကြီးမတိုင်ခင်ကလေးကပြောထားပြီးသားဆိုတော့ရတော့တယ်မှာတော့အင်္ဂလိပ်ပြိတက်တီဒီအင်္ဂလန်ပြိတက်တီခြားထဲမှာ Gareth Southgate ကိုဆက်ရှိစီခြင်းနဲ့သူဆိုတာလက်ချိုးရည်လို့၃ချောင်းပြင်းမယ်မထင်ဘူး။ဆိုညီကတို့ရောဘယ်လိုမြင်ရလဲ။ Gareth Southgate ထက်ပိုကောင်းအောင်အင်္ဂလိပ်လူမျိုးနီးပြတဲ့မှာလုတ်ပြပေးနိုင်မယ်သူဘယ်သူရှိတယ်လို့ထင်ကြလဲ။လက်ရှိ Gareth Southgate ကိုထုတ်မယ်ဆိုလို့ရှင်ရောဘယ်သူနီးပြဖြစ်လာဖို့အကောင်းဆုံးလို့ထင်ကြလဲ။ဆွေးနွေးကြပါဦး။ကျေးဇူးများတင်ပါတယ်။